အားလုံးပဲမင်္ဂလာပါအခုပြောပြမှာကတော့ကွန်ဒက်တာတင်သင်္ဘောလုပ်ငန်းဆောင်ရွက်သူများဝရှင်ကွန်တိန်နာကယ်ရီယာအကြောင်းဖြစ်ပါတယ်ကွန်ဒက်တာတင်သင်္ဘောလုပ်ငန်းဆောင်ရွက်သူများဟာနိုင်ငံတကာသို့ကွန်ဒက်တာများပို့ဆောင်မှုတွေမှာအထင်ရှားဆုံးဆက်ကြောင်းများဖြစ်ကြပါတယ်ကွန်ဒက်တာများကိုအနည်းဆုံးပင်လယ်ရေကြောင်းခရီးတစ်ခေါက်ပို့ဆောင်လေးရှိကြပါတယ်ဒီမှာတော့ကုန်တစ်တာနဲ့သင်္ဘောများဟာအဓိကကုန်သွယ်ရေးလမ်းကြောင်းများဖြစ်တဲ့ပစိဖိတ်သမုဒ္ဒရာဖြတ်တန်းသည့်ခီးစဉ် Trans-Pacific အာရှဥရောပခီးစဉ် Asia-Europe Atlantic သမုဒ္ဒရာဖြတ်တန်းသည့်ခီးစဉ် Trans-Atlantic တို့တွင်ပြည့်စွဲကြပါသည်ပင်လယ်ရေကြောင်းဖြင့်ကုန်တစ်တာပို့ဆောင်ရေးလုပ်ငန်း၏အဓိကအခန်းငယ်နာမှာခီးစဉ်ဖြင့်ပြည့်စွဲသည့်သင်္ဘောလုပ်ငန်း Liner Shipping ကိုဆောင်ရွက်ခြင်းဖြစ်ပါသည်သင်္ဘောလိုင်းင်းများဟာကုန်တင်ပို့သူများအားစက္ကန့်တစ်ခုမှအခြားစက္ကန့်တစ်ခုသို့ကုန်သည်သည်ပို့ဆောင်သည့်လုပ်ငန်းအသင်းအင်တာယာယောက်ပို့ဆောင်ပေးသည့်ဝန်ဆောင်မှုနှင့်ထောက်ပံ့ပို့ဆောင်ဝန်ဆောင်မှုများ Logistics Services ကိုပါတိုးချဲ့ဆောင်ရွက်လာကြပါသည်။သင်္ဘောများကိုကမ္ဘာအနှံ့ပြည့်စွဲနိုင်ရန်နှင့်ကုသရေးဝန်ဆိုင်ရာလုပ်ငန်းဆောင်တာများကိုတိုးချဲ့ဆောင်ရွက်နိုင်ရန်အတွက်သင်္ဘောကုမ္ပဏီများသည်ပုံမကျက်ပြန့်သောကိုယ်စားလှယ်လုပ်ငန်းကွန်ရက်ကိုဖွဲ့စည်းဆောင်ရွက်လာကြပါသည်။သင်္ဘောလိုင်းကိုယ်စားလှယ်များသည်အောက်ပါလုပ်ငန်းများကိုဆောင်ရွက်ကြပါသည်။နံပါတ်၁အယောင်နှင့်ဈေးကွက်ရှာဖွေခြင်း။နံပါတ်၂သင်္ဘောတင်ကသတ်မှတ်ခြင်းနှင့်တင်ပို့မည့်ကုန်ပစ္စည်းကိုကြိုတင်စည်းရင်းသွင်းခြင်း။နံပါတ်၃စာရွက်စာတမ်းများကိုအချိန်မီတိကျစွာဆောင်ရွက်ပေးနိုင်ရေးတည်ကြစေရန်ဆောင်ရွက်ခြင်း။နံပါတ်၄ရော့ကြီးနင်းနာကြီးတောင်းဆိုမှုများကိုကင်တွယ်ဖြေရှင်းခြင်း။နံပါတ်၅သင်္ဘောလိုင်းပိုင်းသို့မဟုတ်ငှားရမ်းထားသောကုန်တစ်တာများကိုစီမံဆောင်ရွက်ခြင်း။နံပါတ်၆သင်္ဘောနှင့်သက်ဆိုင်သည့်လုပ်ငန်းများနှင့်ကုန်ပစ္စည်းနှင့်သက်ဆိုင်သည့်လုပ်ငန်းများကိုစီမံဆောင်ရွက်ခြင်းစသည်တို့ဖြစ်ပါသည်။မကြာမီကာလများကကုန်တစ်တာသင်္ဘောလုပ်ငန်းတွင်စိတ်ကန်းတရားလုပ်ငန်း၊ဘတ်ဆောင်သေးယူပို့ဆောင်ရေးလုပ်ငန်း၊ထောက်ပံ့ပို့ဆောင်ရေးလုပ်ငန်းများနှင့်ပူးပေါင်းပြီးတော့ဝန်ဆောင်မှုပုံစံ၃မျိုးအထိတိုးချဲ့ဆောင်ရွက်လာသည်ကိုတွေ့မြင်ရပါသည်။သင်္ဘောလိုင်းများဟာလိုင်းပိုင်သင်္ဘောများသာတည်တံ့ဆိုင်ကန်ရန်ထားရှိသည့်တံတားများ dedicated container terminal ကိုတည်ဆောက်ခြင်းအပြင်ကုန်တစ်တာဆိုင်ကန်တံတားလုပ်ငန်းအတွင်းသို့ဝင်ရောက်လာကြပါသည်။ဥပမာအနေနဲ့ပြောရမယ်ဆိုရင်ဟောင်ကောင်မှာရှိတဲ့ Costco ဟစ်တံတားဟာဆိုလို့ရှိရင် Costco နဲ့ China Shipping မှသင်္ဘောများကိုသာလုပ်ငန်းဆောင်ရွက်ပေးတဲ့ဆိုင်ကန်တံတားဖြစ်ပါသည်။စိတ်ကန်တရားစီမံခန့်ခွဲမှုကဏ္ဍတွေကိုဝင်ရောက်လာတဲ့အခြားပုံစံတစ်ခုကတော့စိတ်ကန်တရားတွေမှာယင်းနှီးမြှုပ်နှံပြီးလုပ်ငန်းဆောင်ရွက်တဲ့ပုံစံဖြစ်ပါတယ်။ဥပမာအနေနဲ့ပြောရမယ်ဆိုရင် APN စိတ်ကန်တရားတွေကို Merit Line ကပိုင်ဆိုင်ပါတယ်။ထို့ကဲ့သို့လုပ်ငန်းဆောင်ရွက်မှုပုံစံများတွင်ကုန်တင်ပို့သူတွေကိုကုန်တစ်တာစိတ်ကန်တရားဆိုင်ရာဝန်ဆောင်မှုများဖြင့်ပံ့ပိုးပေးသူများမှသင်္ဘောလိုင်းများဖြစ်ကြပါတယ်။ကုန်တင်ပို့သူတွေရဲ့တိုးတက်များပြားလာတဲ့မျှော်မှန်းချက်များကိုဖြည့်ဆည်းပေးနိုင်ရေးကိစ္စမှာတည်ယူပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းတွင်အရေးအသွေးရှိရန်လိုအပ်ပါတယ်။သင်္ဘောလုပ်ငန်းကိုကုန်တည်ယူပို့ဆောင်ရေးဝန်ဆောင်မှုများနဲ့ပေါင်းစပ်ဖွဲ့စည်းရမှာကာယထာပြည်တွင်းရေးကြောင်းပို့ဆောင်ရေးလုပ်ငန်းရှင်များနဲ့ပူးပေါင်းပြီးတော့လုပ်ငန်းစဉ်ကိုသင်္ဘောလိုင်းမှစီမံခန့်ခွဲခြင်းအပြင်အောင်မြင်စွာဆောင်ရွက်လာနိုင်ကြပါတယ်။တိကျသည့်ယက်တီနေသောကုန်းနှုံးမတည်ယူပို့ဆောင်ရေးလုပ်ငန်းရှင်များနှင့်ကာလာတို့ကာလာရှိသဘောတူညီချက်များအနေနှင့်သင်္ဘောလိုင်းများဟာပင်လယ်ကြောင်းပို့ဆောင်ရေးလုပ်ငန်းကနေဘတ်ဆောင်တည်ယူပို့ဆောင်ရေးလုပ်ငန်းနဲ့ဆက်သွယ်ဆောင်ရွက်လိုက်တဲ့အခါမှာယခုအခါတင်မိုးလိုက်တဲ့ကုန်ပစ္စည်းကိုအင်တရာယောက်ပို့ဆောင်သည့်ဝန်ဆောင်မှုအထိတိုးချဲ့ဆောင်ရွက်လာနိုင်ကြပါသည်ကမ္ဘာတဝန်းလုံးမှာလုပ်ငန်းဆောင်ရွက်နေကြတဲ့ကုန်တစ်တာသင်္ဘောလိုင်းများဟာကုန်တစ်တာသေယူပို့ဆောင်ရေးဥဒမကအခြားထောက်ပံ့ပို့ဆောင်ရေးဆိုင်ရာဝန်ဆောင်မှုလုပ်ငန်းများကိုလည်းတိုးချဲ့ဆောင်ရွက်လာကြပါတယ်။သင်္ဘောလုပ်ငန်းပိုင်းဆိုင်ရာဝန်ဆောင်မှုများအပြင်ကျေပြန့်သောထောက်ပံ့ပို့ဆောင်မှုဆိုင်ရာဝန်ဆောင်မှုများကိုလည်းပင်လယ်ဆန်းရှိရန်ကြိုးပမ်းဆောင်ရွက်ကလုပ်ငန်းကိုတိုးချဲ့လာခဲ့ကြပါတယ်။ထိုကဲ့သို့ဝန်ဆောင်မှုပေးသူများကိုဥပမာပြရမယ်ဆိုရင်တော့ Merit Logistics နဲ့ NYK Logistics တို့ပါဝင်ပါတယ်။အခုပြောပြခဲ့တာကတော့ကုန်တစ်တာတင်သင်္ဘောလုပ်ငန်းဆောင်ရွက်သူများ Ocean Container Carrier အကြောင်းဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။